ရုရှားသမ္မတဗလာဒီမီယာပူတင်ကသူဟာ2024ခုနှစ်သမ္မတရွေးကောက်ပွဲမှာနောက်တစ်ကြိမ်ဝင်ရောက်ရှင်ပြိုင်မယ်လို့ဒဇမ၈ရက်ကကြေညာခဲ့ပါတယ်။ဒါကြောင့်ပူတင်ဟာဆယ်စုနှစ်များစွာကြာရရှိထားတဲ့အာဏာကို2030ပြည့်နှစ်အထိဆက်လက်ထိန်းသိမ်းခွင့်ရရှိမှာဖြစ်ပါတယ်။အသက်82နှစ်အရွယ်ပူတင်ဟာရုရှားသမ္မတရွေးကောက်ပွဲ၄ခုမှာအနိုင်ရရှိခဲ့ပြီးဝန်ကြီးချုပ်အဖြစ်တစ်ကြိမ်တာဝန်ထမ်းဆောင်ခဲ့ပါတယ်။ခရမလင်နန်းတော်မှာပူတင်ဟာယူကရိန်းစစ်ပွဲမှာပါဝင်တိုက်ခိုက်ခဲ့တဲ့စစ်သားတွေအပါအဝင်စစ်မှုထမ်းတွေနဲ့တွေ့ဆုံတဲ့အခမ်းအနားမှာရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်မဲ့ကြီးညာချက်ထွက်ပေါ်ခဲ့တာဖြစ်ပါတယ်။ကျွန်တော်ဒါကိုဖုံးမထားချင်ပါဘူး။ကျွန်တော်တို့မတူညီတဲ့အချိန်တွေမှာမတူညီတဲ့အတွေ့အကြုံရှိခဲ့ပါတယ်။ဒါပေမဲ့အခုချိန်ဟာဆုံးဖြတ်ချက်ချရမယ့်အချိန်ဖြစ်ပါတယ်။ကျွန်တော်ဟာရုရှားဖက်ဒရေးရှင်းရဲ့သမ္မတရွေးကောက်ပွဲအတွက်ဝင်ရောက်ရှင်ပြိုင်သွားမှာပါလို့ပူတင်ကပြောပါတယ်။အဲ့နောက်ပူတင်ဟာအခမ်းအနားတက်ရောက်လာတဲ့စစ်သားတွေကိုဂုံနူးဆောင်စုတွေချီးမြှင့်ပြီးဂုံပြုစကားတွေပြောကြားခဲ့ပါတယ်။